တိုင်းလားဟုတ်ကဲ့ជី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 ဒီမစားအောင်လို့လားသမီးနေမယ်လေជីជីစားတော့မယ်ជីជីဟုတ်ကဲ့ជីជីသမီးလာပါပြီနော်ထောက်လာမယ်နော်ជីလာသမီးထောင်ជីជីပြောပြရရှိတယ်သမီးကလေជីជីတို့အိမ်မှာအိမ်ကိုလောက်လာတာအတော်တော်ကြာပြီနော်သမီးကလေအိမ်မှုကိစ္စဆိုလဲပြောပြရမရှိအောင်ကိုစိတ်ချဝေးကြည့်ဆိုလဲယုံကြည်ရတယ်သမီးကလေအိမ်ကူဆိုပေမဲ့ជីជីအတွက်ကတော့မိသားစုတယောက်လိုပဲသဘောထားပါတယ်ကွယ်ဟုတ်ကဲ့ပါជីជីသမီးကိုအဲ့လိုမျိုးနဲ့သဘောထားပြရကျေးဇူးတင်ပါတယ်နော်ជីជីជីဒါဆိုရင်သမီးထမင်းသားခွင့်လိုက်တော့မယ်နော်ជីကြည့်ရပါပြီရှင်။အေးထားခဲ့ထားခဲ့။ကိုလေးထမင်းစားတော့မလား။ညီမပြင်မရမှာကိုလေး။မစားသေးဘူး။ဒီမှာညကကိုလေးဘောလုံးဝဲမပြေးလိုက်လို့လေ။ပြန်ကြည့်နေလို့။ဟုတ်ကဲ့ကိုလေး။ညီမတော်တော့လေညီမကိုလေးနောက်မှပဲစားတော့မှာ။ဟုတ်ကဲ့ပါကိုလေး။ကြည့်ရပါမရှင်။ဒီသမီးအိမ်လာထားပါ။ဟုတ်ကဲ့။ကြည့်ကြည့်တော့သမီးနှိပ်ပေးဦးမယ်နော်။ဒီလားလေသမီး။ဟာ။သမီးတည်းတိထက်လိုက်တာ။ဒါနဲ့နင်းကိုလေးအောင်အိမ်ပြန်လာပြီလား။မလာသေးဘူးကြည့်ကြည့်။ဒီကလေးရတော့လေမိဘကိုဘီယူဆိုင်ဖို့နေနေတာတာ။ခုချိန်ထိအိမ်ပြန်မလာသေးဘူး။သမီးကိုပြောအောင်မေး။နင်းကိုလေးကရေးသားတွေတအားများတယ်။ကြည့်ကြည့်တော့တိတ်ဆိတ်နေတာပဲကွယ်။อ๋อจีจี้แหไส้เม็ดป่ะเนี่ยกูเนี่ยเล่มมาป่ะเนี่ยตะมีเนตัวหน้าแล้วนี่กูเล่เปียนละไอ้นี่ก็ได้เตชาเปิ้วเนาะโอเคจีจี้จีจี้ละไอ้เด้อเนาะเอ๊ะอาเปียนละมีเนี่ยมะนี้ญาติอ่ะตั้วด่ากูมะนึกมาเปียนละเมียตากูเปียนย้อมนี่บายเว้ยดาริเปียวเนี่ยนะทําไมดิยังสาเมียเปียวเสร็จแล้วน้องมาเลยเปียวไผสาละจ่อๆตะมีกูคันละမမိုင်းနေချက်တာချင်းနေကုန်ချင်းလေဟဲ့ငါကလည်းတရားမထီထီလောက်တာမမင်းကြိုက်ဘူးနော်ဒါစစ်စစ်ကြည့်တင်နေပါဟုတ်ကဲ့အကူလေးဘာညီမအကူလေးလှုပ်ပါအကူလေးជីជីမြင်ပါလေမကောင်းလေ။ဘာជីជីမြင်သွားမှာလဲ။အမေဆုံးလာဈေးသွားတယ်လေ။ညီမတောင်ချင်းအောင်လိုက်ပြီ။အခုမြင်နိုင်သေးတာပဲ။ကိုလေးသူမြတ်တော့သူမြင်လို့ချိပဲနဲ့လုံးလောက်ပါနဲ့။ဘယ်သူညီမမချိဘူးလို့ပြောလို့လဲ။ကိုညီမကရမ်းချစ်တာ။ Tim Tikera Shingre gatile Nyesi make you such a kegra ma Go ye ma ku ka Bye အမေဘူဂျိုသေးသွားလို့တူနိုင်ရတနာဆိုင်ကစိန်ကိုလဲဆွဝဲလာတယ်ဟာဟုတ်လားဟုတ်တယ်တကြိုက်လားជីជីကဒီပုံစံကြီးမကြိုက်ပါဘူးမေကျွန်တော်အတိထအဟန်ကြီးတာလို့ရှင်တာမင်းကြီးမြန်မှန်းသိလို့လေတူနိုင်စိန်ဆိုင်ကဝဲလာတာတူနိုင်စိန်ဆိုင်ကပြန်လဲလည်းလုံးဝမရှုံးတာဟာဟုတ်လားဟုတ်တယ်အဲ့တကယ်လို့ငါသားမကြိုက်လို့ပြန်လဲခြင်းဘူဂျိုဈေးမှာတဆိုင်ရှိတယ်တိုင်းစီးတီးမှာတဆိုင်ရှိတယ်ဘူချမောင်ဆိုင်မှာလည်းတဆိုင်ရှိတယ်ငါသားကြိုက်တဲ့ဆိုင်သွားလဲလိုက်ဟာသုံးဆိုင်တော့ရှိရလားအဆူသားလမ်းကြုံတဲ့အခါဝင်လဲလိုက်မယ်နော်မေအဆူသားအခန်းထဲသွားရမယ်နော်ဟဲ့ငါသားမင်းပြောတာရှင်းနေအေးမေဘာပြောမလို့လဲသားအခုတွဲနေတဲ့ကောင်မလေးတို့မင်းတော်ဘူးကြသူတို့ပုံစံကြည့်ရအိမ်နောက်ငယ်နန်းနေမှုမင်းရတော့အလိမ့်မအိမ်ပါအိမ်နောက်နိုင်တဲ့သူပဲသဘောကျတာအမေအမေရဲ့ตาตาလိုက်ပါလေးပဲလုံပါလေအခုတွဲနေရကောင်ပါလေးဆိုတော့လည်းအပြော်ပါตาအမေပေးစားတဲ့သူပဲယူပါဟာလိမ့်မလိုက်တာကိုနော်နဲ့အများဆုံးလာတတ်ချင်ပြီကွာကိုလို့ပြောထားသလိုလွယ်လွယ်လွယ်မိပါတယ်ကိုဖွင့်ပြောလိုက်လေကိုလည်းကိုမိပါတယ်ကိုဖွင့်ပြောပြီးတော့ကိုတို့လူကြီးချင်းတွေ့ပြီးလိုက်ကြအောင်လေယောက်ျားဟာမင်းကဘလို့ခေါ်လိုက်တာလဲမင်းကခန်းထဲကိုဘလို့ဝင်လာလဲဟိုမှာအမေရှိရဲ့လေတိတ်သွားရင်ငါတို့ပြောခံရမှာပေါ့ကိုလေးကជីជីအပြင်သွားလို့မလာပါဘူးကိုလေးကအကိုလေးက
့တနည်းပြောညီမတော့ဖြစ်တယ်ဆိုအခုကျတော့ဘာဖြစ်လို့စကားတည်းကြီးတွေပြောနေတာလဲကိုလေးအခုကျတော့အကိုလေးကတခြားကောင်မင်းကိုပြောနေတာအေးငါမင်းရောအဲ့ပုံစံနေမကြိုက်တာပဲငါမင်းကိုတခုပြောလိုက်မယ်မင်းမင်းမျက်မှတ်ထားငါအခန်းထဲကိုငါစိတ်ဆန္ဒရှိမှငါခေါ်မှလာခဲ့ငါမခေါ်ဘဲနဲ့မင်းလုံးဝမလာဘူးမင်းသွားတော့အကုန်လေးပြုတ်ပါကိုလေးအကုန်လေးကြိုက်ပါတော့ပြုတ်ပါကိုလေးကဲထားပါတော့ဒီမှာကိုမေကလက်ဆောင်ဝယ်လာတယ်ကဲဒီမှာကိုစီးနေတယ်ဟဲ့ရှင်ကလေးပါလားဟုတ်တယ်အကုန်တော့လိမ်မိုင်းနင်းတွဲကြည့်ပဲကိုကိုလေးကိစ္စတွေဘယ်မှာပြောတော့နော်ကိုခွန်းလာခဲ့တော့နော်ကိုရင်ပါကိုခဲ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 ကို
နေပြန်ညီမမိဖရရညီမကိုတတ်မှာပေါ့အကုန်လေးပြောညီမကိုချစ်တယ်ဆိုအခုဘလို့ဖြစ်တာတော့ကိုလေးရဲ့နင်းတော်တော်လူစိမ့်ရှိတဲ့ကငါမွေးထားတယ်ငါတားလို့ပြောရမှာတောင်ရှစ်နင်းတို့ပြောရတယ်ငါအကုန်ကြားပြီအမေဘာလို့တားကိုရိုက်တာလဲနင်းသူများတသမီးကိုတာဝန်ယူနိုင်မယ်နဲ့ဘာဖြစ်လို့ခုလိုလုပ်ရလဲနင်းတာဝန်ယူရမယ်မယူလို့မရသမီးစံထုံးနေနော်သမီးဘာမှជីជីရှိတယ်မေကျွန်တော်သူ့ကိုမယူနိုင်ဘူးသူ့လိုအစင်တန်းမျိုးကျွန်တော်ကလက်ထက်မှာကျွန်တော်ကချစ်သူရှိတယ်ကျွန်တော်သူနဲ့ပဲယူမှာသူ့ကိုလည်းမထက်နိုင်ဘူးညစ်တပိတ်ထားနင်းသွားတော့ဒီကိစ္စအမင်းစီစဉ်မယ်ជីជីရသမီးတော့ပါနော်သမီးမှတော့ပါជីជីရသမီးရဲ့အဲ့ဒါတွေပြောမနေပါနဲ့တော့သမီးရဲ့လည်းပြန်လို့လည်းမဖြစ်သေးဘူးဖြစ်ချလို့ဆိုတာလည်းမဖြစ်နိုင်သေးဘူးသမီးဘိုက်ထဲမှာရှိနေတာလေးရတယ်ပစိမ့်မှာမဟုတ်တာជីជីရဲ့မြေးလေးပဲလေသမီးအဲ့တော့ဒီမှာပဲနေနော်ခုလောလောဆယ်တော့မင်းလာဆောင်လို့မရသေးဘူးဘွားရင်းကြီးမလို့ဘွားကျုံမှာပဲမင်းလာဆောင်လို့ရမှာဘွားကျုံကိုရလဲနှစ်လပဲတို့တော့တာပါသမီးရဲ့သမီးဘိုင်းကလည်းတိတ်မသိတာသေးပါဘူးခုလောလောဆယ်ကိုဝင်ရှိနေအိမ်ဝင်ပြောနေအောင်နော်ဘယ်သူမှလည်းမသိစေဟုတ်ပလားကျေးဇူးအများကြီးတင်ပါတယ်ជីជីရဲ့တော်လေသမီးကဘိုးဘနဲ့ဆိုတော့နန်းနန်းနေနေပြီပါရပါရဲ့ជីជីရဲ့ဒါရသမီးလောက်နေချာလောက်ပြီပါជីជីရဲ့ပါမရပါဘူးသမီးပိုင်ထဲမှာရှိနေជីជីရဲ့မြေမူလေးလေးတခုဖြစ်သွားတော့လုံးမှာတော့ဟုတ်ကဲ့ပါပါသမီးသွားနာတော့ဟုတ်ကဲ့စီကံတော့ကြာတာပေါ့ Okay okay 3 eh ជីជីသမီးပိုင်တယ်မကလေးလေးမရှိတော့ဘူးជីជីသမီးကစိတ်မကောင်းဖြစ်ပါနဲ့သမီးကခုမှကိုဝင်ပြက်ကြထားတာဆိုတော့စိတ်ထိခိုက်လို့မရဘူးလေជីជីလည်းជីជីမြည်လေးမရှိတော့ជីជីလည်းဝမ်းနေတာပေါ့သမီးကစိတ်မကောင်းဖြစ်နေနော်
သားနဲ့လက်ထပ်ပဲမိန်းကလေးလာမှာနော်အမေသေးချာပင်စင်ထားရလားဒီပါသားရဲ့အမေသေးချာပင်ထားပါလေအင်းပါငါမရလာပြီးသားပါကိုလေးအဲ့ဒါလာနေပါလို့ရှင်ဟာမေခုမှလွယ်လို့လာပြီတောင်းဖောက်လားအေးတကကြီးမိမထိမော်လားအေးဒုက္ခရငယ်ကြီးနေအခုမှတွေ့ရတာဝမ်းသာတယ်တကကြီးရဒါမင်းသားလည်းမဟုတ်လားဟုတ်တယ်တားရဲ့ချစ်သူကလည်းမနဲ့တောင်းသမီးလေးလားဟုတ်တယ်လေတကကြီးဒါငါသမီးလေးပေါ့ကွယ်ဟုတ်တယ်အမေဒါသားပြောနေတယ်လေမိုင်းပါလေမင်းချင်းလေးပဲမြင်တွေ့ရတယ်ရဲ့အိမ်မှာလည်းနိုင်နေတယ်你也知道我娘了吧那有了大人的那不如嘛你想了不要了大家刚才呢没有路径的地理了大家玩大了不没好吧比没要来玩大吧的没有年年里来怪多没准备心地里妈妈当然这么一类呢所以怎么不住家公司怎么住你的好的我们想到好的那个年不得你当然走过来怎么住你的吧对我都在看吧没有没有拉上一些钱，你那么累。妹妹，你没听他的录音带去，没有听讲哩。好比好比的哩，反正狗都变来问了。咦，多大米的拉开我没？好比好比嘛的，就你们咯。好个好个。妹，大爷来台湾，我过路时准备，他把我都不要了，结束的来打妹。姐姐。姐姐姐姐ပြောတော့တမီးကို姐姐သားနဲ့ပေးစားမှာဆိုအခုကြတော့ဟဲ့ကိုနဲ့နဲ့ကိုနေစမ်းဒီချိန်မှာနင့်ဖိုက်ထက်ကလေးလည်းမရှိတော့ဆိုတော့ငါနဲ့ပတ်သက်စရာအကြောင်းရှိဦးလေနော်နဲ့တန်ညာတိုင်ပေါ့ကိုလေးညီမတို့ဒီလိုမရဆက်ပါနဲ့နော်ညီမတောင်းဝင်มาလဲကိုလေးရဲ့အကိုလေးပြောညီမကိုချစ်တယ်ဆိုကြပါနဲ့ကိုလေးရဲ့ဟဲ့နေအောင်နောက်နဲ့စဉ်းစားစမ်းနင်းလို့စမ်တက်ပြီမတန်ငါအစင်တမ်းမရှိရတော့သူမှယူစရာလားဒီချိန်မှာချစ်တာရင်မချစ်တာရင်လာပြောမနေနဲ့နင်းလို့အိမ်ပေါ်မှာအမညာငါ့ကိုရဘူးစိတ်ကူးတွေရင်နေရတာနင်းအိမ်မက်တင်မက်မနေနဲ့ဖယ်စမ်းတတိကောင်မမျက်နှာမနေနဲ့နင်းငါ့အိမ်မှာဆင်းတော့那我联系你，你妈是在鼓励你，我心里都是担心，宝贝要不听，鼓励。